အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်ကဲမြန်မာပြည်ကလူတွေဘာလုပ်ကြမလဲเนาะမင်းအွန်လိုင်းခေါင်းဆောင်နဲ့ခွေးကောင်စီရတော့เนาะပြည်သူတွေကိုဖိဖုတ်မတုံးဖို့ပိတ်ပင်တယ်ပိတ်ပင်တော့ပြည်သူတွေက VPN ခံပြီးတော့ Facebook ကိုတုံးပြကြတယ်အဲ့တော့အခုအဲ့ဒီ VPN ကိုပြန်ပြီးတော့နိုင်ငံဘန်နာတွေတုံးပြီးတော့ VPNဘန်းတဲ့ဟာတရုတ်ကနိပညာတွေတွားခေါ်ယူ VPN နေပြန်ဘန်းတယ်။ဒါပေမဲ့ VPN နေအားလုံးကိုလိုက်ပိတ်ပင်လို့မရတဲ့အဆုံးမှာ VPN တုံးတဲ့လူတွေကိုထောင်တစ်နှစ်ကနေတုံးနှစ်အထိချမှတ်နိုင်ဖို့ဆိုပြီးတော့ဥပဒေရေးဆွဲနေတယ်။မကြခင်အဲ့ဒီခွေးကောင်စီကအတီးပြုတ်လိုက်မယ်။ကဘာပေါ်မှာနိုင်ငံပေါင်း195နိုင်ငံရှိတယ်။ထိုင်ဝမ်နဲ့ကိုဆိုဘိုပါပေါင်းရင်198နိုင်ငံ။အဲ့တော့198နိုင်ငံမှာဆို Facebook ကိုအတုံးအပြုတ်ဆုံးနိုင်ငံအိန္ဒိယပြီးလို့ရှိရင်အမေရိကန်တို့နိုင်ငံမျိုးတွေမှာလူရဲ့အများဆုံးအတုံးပြုတ်နေတာအဲ့တော့ Facebook တုံးလို့တိုင်းပြည်ဟာကမောက်ကပဖြစ်ကြမယ် Facebook တုံးလို့စူဘူးအကြမ်းဖက်မှုတွေဖြစ်ကြမယ်ဆိုအိန္ဒိယတို့အမေရိကန်တို့တိုင်းပြည်ပြတ်သွားတာကြာပြီနော်ဘာမှတောက်ယူနာပြင်အတွေးခေါ်နဲ့ပြောချင်တိုင်းပြောတဲ့ဒီစစ်ခွေးခေါင်းဆောင်တွေလောက်ရတကယ်တော့တိုင်းပြည်ကိုတည်င်းအမှောင်ချပြည်သူတွေအားလုံးနားမျက်စိပိတ်သူတို့အုပ်ချုပ်တဲ့အမိတ်တရားနဲ့မတရားနဲ့မတည်ဘူးတိုင်းပြည်လုံးနာခံသူတို့ကိုစန့်ကျင်တဲ့လူတက်ပြစ်အဲ့ဒီစနစ်ကိုလှုပ်ဖို့တွေအခုလှုပ်နေတာအဲ့တော့ Facebook ရှိရင်ဘာဖြစ်လဲ Facebook ရှိရင်သူတို့အုပ်ချုပ်ကျင်တိုင်းချုပ်လို့မရဘူးသူတို့လိန်ကျင်တိုင်းလိန်လို့မရဘူးသူတို့ဝါရဖြန့်ကျင်တိုင်းဖြန့်လို့မရဘူးမယုံရင်မြမဒီကိုကြည့် MRTV ကိုကြည့်เนาะအဲ့တော့ဘာဖြစ်လဲအခု Facebook ကိုဘန်းတယ်ဘန်းတော့ VPN နဲ့တော်ပြီးတုံးတယ် VPN တစ်ခါထပ်ပြီးတော့ဘန်းတယ် VPN အားလုံးကိုဘန်းလို့မရတဲ့အဆုံးကြတော့ VPN တုံးတဲ့လူတွေကိုထောင်တစ်နှစ်ကနေတုံးနှစ်ချမယ်ဆိုတဲ့လှုပ်ရက်ကစားအခုလှုပ်လာပြီပလောက်ရုံမာတဲ့လောက်ရလဲဆိုတာစဉ်းစားကြည့်ကိုတိကျင်တဲ့အရာတစ်ခုတော့လိလစူးစမ်းခွင့်မရှိတဲ့မရှိအောင်ပိတ်ပစ်တယ်ဆိုတဲ့လောက်ရကအင်မတန်အောက်တန်းကျလွန်သွားကြည့်တယ်အဲ့တော့ခမားတို့တွေဒီလိုဟာမျိုးကိုလက်ခံမှလာစဉ်းစားကြည့်เนาะတန်းရွှေခက်ကနေဝင်းခက်ကစပြီးတော့မင်းအောင်လိုင်ခက်ထိစစ်ခေါင်းဆောင်တာသမီးတွေအားလုံးမြန်မာပြည်မှာကြောင်းတက်တာမဟုတ်ဘူးနိုင်ငံသားတွေမှာဘွဲတွေအထက်ထက်ယူပြီးသူတို့မျိုးဆက်ကိုကြတော့နိုင်ငံတကာနဲ့ရင်ပေါင်တန်းနိုင်တဲ့ပညာရေးစနစ်ကိုလက်စစ်ကမ်းတယ်မြန်မာပြည်သူအားလုံးကိုကြတော့ပညာရေးစနစ်နောက်ကျအောင်လုပ်ပေးပြီးအခုတခါတည်င်းအမှောင်ချပြီးတော့နားမျက်စိတွေပိတ်ပြီးတော့သူတို့လှုပ်ချင်အောင်ဆက်လုပ်မယ်ပြောနေတာဟိုတွေကနှုံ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 ဖြစ်တယ်အဲ့တော့ကျွန်တော်တို့ပြောနေတာကတူဖက်ကိုဖက်ဆိုတဲ့အကြည့်ကိုမကြည့်ကြပါနဲ့တော့ကျွန်တော်တို့မှအချိန်မရှိတော့ဘူးခမားတို့အတွက်ကိုပြောတာနော်အာမင်းတို့တော်လှန်ရေးဘက်ငါတို့ဘက်မင်းတို့ပါတီဘက်ငါတို့ပါတီဘက်တွေမဟုတ်တော့ဘူးခမရတို့အားလုံးမြန်မာပြည်သားအားလုံးကိုစွဲဆုပ်ဖို့အတွက်လုပ်နေပြီအဲ့တော့ဘာလုပ်ကြမှာလဲဟမ်အခု Facebook ကိုပိတ်မယ်အဲ့တော့ဘာဖြစ်လာမလဲဖုန်းထဲမှာ Facebook တုံးမယ် VPN ခံထည့်ထားမယ်မတော်လို့လမ်းတော့ဖုန်းကောက်စစ်မယ် VPN တွေ့တာလဲလူတယောက်ကိုဘန်ကလက်ထောင်တုံးထိချပလိုက်မယ်အခမ်းမတည့်စစ်ကြောရေးမှာပေးပေးအောင်မယ်မင်းကမင်းဘယ်ဘက်ကစစ်တပ်ကိုအားပေးတာဒီမအားပေးတာဒီသူတို့နားမလဲဘူးအဲ့တော့ဘာဖြစ်လာမလဲနောက်မြောက်ကူဒီရပုံစံမျိုးနော်ကဘာကြီးနဲ့အဆက်တွေပြတ်ပြီးတော့လူတွေဟာစက်ရုပ်တွေလိုဖြစ်သွားလိမ့်မယ်။ဒါကြောင့်မလို့ဒီတော်လှန်ရေးနိုင်ဖို့ကိုပြောတာ။အဲ့တော့ပြည်တွင်းမှာရှိတဲ့လူတွေအနေနဲ့စဉ်းစားကြပြီးတော့နိုင်ငံရေးကိုလုံးဝလုံးဝပေါ်ပြီးတော့နေလို့မရတော့တဲ့အခြေအနေကိုရောက်နေပြီ။ဘာလုပ်ကြမှာလဲ။လက်စင်းခံပေးလိုက်မလား။ငါတို့ကတော့စစ်တပ်ကိုချစ်တယ်။နော်စစ်တပ်ကိုချစ်တယ်ဆိုရင်အဲ့ဒီစစ်တပ်ကလွဲမှားတဲ့လောက်ရက်တွေကိုပို့ပြီးတော့ဆန့်ကျင်အောင်မယ်။ဒါမှသာစစ်တပ်ကိုချစ်တာအမှန်လေ။မဟုတ်ဘူးလားကိုချစ်တဲ့တတ်မတော်အမှားလုံးနေမှန်အောင်လို့ပြင်ပေးရမှာမဟုတ်ဘူးလားအဲ့တော့အခုလက်ရှိတော့မှားနေပြီခမားတို့လည်းတိတယ်မှားတော့မှနည်းနည်းလေးမှားတာမဟုတ်ဘူးအကြီးကြီးမှားနေတာအဲ့မှားတဲ့အရာကြီးကိုမှဲပြီးတော့လိုက်နေမယ်ဆိုရင်အကုန်လုံးပျက်စီးခြင်းအရာကိုပဲရောက်ဖို့ရှိတော့တယ်နော်အဲ့တော့ပညာဆိုတာမတင်ကောင်းတဲ့ပညာရယ်မရှိဘူးစူးစမ်းလေ့လာမှုဆိုတာမလေ့လာကောင်းတဲ့အရာမရှိဘူးကျွန်တော်တို့ Facebook ကြောင့်ကဘာကြီးနဲ့အဆက်အသွယ်ရခဲ့တယ်သူများနိုင်ငံမှာဘယ်လိုတွေလုပ်နေတယ်နော်အမှုပညာဆိုရဲအမှုပညာဒီပညာဆိုရဲနီးပညာစိုက်ပျိုးရေးဆိုစိုက်ပျိုးရေးပညာပုံအစုံကိုကျွန်တော်တို့ဒီ Facebook ကနေလေ့လာလို့ရခဲ့တယ်ဒါပေမဲ့တူတို့ကမဟုတ်တာလုပ်တဲ့လူတွေဆိုတော့တူတို့လုပ်တဲ့လုပ်ရက်တွေကိုဒီ Facebook ကြောင့်ပေါ်ထုတ်ခံထိတယ်ဒါကြောင့်မလို့ Facebook ကိုပိတ်တယ်ဒါပဲအဲ့တော့ Facebook တုံးလို့နိုင်ငံတွေပြက်မယ်ပြည်သူတွေအဲ့လိုမျိုးစူပူတယ်ဆိုရင်ဗျာကဘာပေါ်မှာနိုင်ငံတွေအများကြီးရှိတယ်သူများနိုင်ငံတွေဘယ်လိုလုပ်မလဲလို့ဟမ်ကိုကကိုစောက်ကြည့်မကောင်းစောက်သုံးမကြလို့နိုင်ငံစူပူပြက်စီးနေတဲ့ဟာကိုမဆိုင်တဲ့အရာတွေနဲ့လိုက်လို့တာအဲ့တော့စဉ်းစားကြပါစဉ်းစားကြပါเนาะဒီတိုင်းဆက်နေွားကြမှာလားကိုလုံနိုင်တဲ့နေရာကပါဝင်ကြမှာလား
အဓိကကကျွန်တော်တို့အမြဲပြောသလိုစစ်တပ်ကြီးပြိုလဲဖို့အတွက်တော်လှန်ရေးလုပ်တာမဟုတ်ဘူးစစ်သားတွေအားလုံးတေဖို့အတွက်တော်လှန်ရေးတော်လှန်နေကြတာမဟုတ်ဘူးဒီစနစ်ကြီးနဲ့ဒီစနစ်ကိုအတက်တွင်းနေတဲ့လူတွေပြိုလဲဖို့အတွက်တော်လှန်ရေးလုပ်နေတာအဲ့တော့ဒီစနစ်ကြီးပြိုလဲတဲ့နေရာမှာကိုကဘယ်နေရာပါဝင်နိုင်မလဲဒါမှမဟုတ်တခုရှိတယ်တချို့တည်းကတ်တက်ပြီးပြောတယ်တော်လှန်ရေးတခုဆိုတော့လက်နက်ကင်ပြီးတော့တော့လုတ်တဲ့တော်လှန်ရေးတခုဆိုတော့အဖိတ်စင်ရှိတယ်အမားယွင်းအသိန်းဆောင်တွေရှိတယ်အဲ့ဒီပေါ်မှာပစ်ချက်တခုလောက်ကိုလိုက်ထောက်ပြီးတော့အပစ်လိုက်ရှာနေမှဆိုရင်တော့ဘယ်တော့မှပြီးမှာမဟုတ်ဘူးဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ကနဲလို့များချေကိုကြည့်ရမယ် average ဖြန်းမြောက်ကိုကြည့်ရမယ်စနစ်နှစ်ခုမှာဘယ်စနစ်ကအားတာချက်ရှိတယ်ဘယ်စနစ်ကအားနေချက်ရှိတယ်ဘယ်စနစ်ကတော့အားနေချက်ကြီးများလဲဒါကိုကြည့်ပြီးတော့စဉ်းစားကြပါတော့နော်ငါချစ်တဲ့တတ်မတော့ဘာလုံးလို့ဟုတ်ပါပြီမှန်ပါပြီလုပ်နေဆိုရင်တော့ကိုယ့်ရဲ့ကံကြမ္မာကိုကိုကိုတိုင်းပဲချီးတွင်းနဲ့ခုံစင်းသလိုဖြစ်နေလိမ့်မယ်နော်ဒါမြန်မာပြည်မှာနေတဲ့လူတွေအထူးသဖြင့်ချမ်းသာကြွယ်ဝတဲ့အတိုင်းဝိုင်းရှိတဲ့လူတွေငါတို့ကတော့ပတ်စံရှိတဲ့နိုင်ငံခြားမှာငါကလေးတောင်းတတ်မယ်လားအတွေးနဲ့မတွေးနဲ့နော်မလွတ်ဘူးခင်ဗျားတို့စနစ်တစ်ခုရဲ့အောက်မှာဘယ်လောက်ပဲချမ်းသာချမ်းသာမလွတ်ဘူးနော်ငါတို့မှာတော့ပတ်စံရှိတဲ့နိုင်ငံခြားမှာကွန်ထရိုးဝယ်ပြီးတွန်းနေမယ်လို့မလုံနဲ့မရဘူးကျွန်တော်တို့ကနိုင်အောင်ဒီစနစ်ကိုပြန်တိုက်နိုင်မှရမှာအဲ့လိုတိုက်တဲ့နေရာမှာငါဘယ်နေရာကပါဝင်နိုင်မလဲဆိုတဲ့အတွေးလေးကိုတော့လူတိုင်းတွေးဖို့ကောင်းနေပြီအင်မတန်ကြောက်ဖို့ကောင်းတဲ့အနေအထားဖြစ်လာပြီမင်းအောင်နိုင်ကတူကိုတိုင်းနောက်ဆုံးထွက်တဲ့အထိဟဲ့ဒီတိုင်းပြည်ကိုကြောက်တဲ့အပါဆွဲချသွားမဲ့စီမံကိန်းတွေကိုတခုပြီးတခုလုပ်နေတာခင်ဗျားတို့တွေအချိန်မီတားနိုင်ရင်တားမတားနိုင်ရင်တော့အားလုံးကြောက်တဲ့ပြုတ်ကြောက်ဖို့ပဲရှိတော့တယ်ပြင်ဦးလွင်မြို့နယ်တွေကဟိုကိုရွာမှာ TNN နဲ့ PDF တွေအလုံးအရင်းနဲ့ရောက်ရှိနေပြီနောက်တော့စီစုံကုန်းမှာပေါ့နော်အလုံးရင်းနဲ့ရောက်ရှိနေပြီ20ရက်နေ့ကိုတတိထားရမယ်ပေါ့နော်ဒါပြင်ဦးလွင်20ရက်နေ့ကိုတတိထားရမယ်အဲပြီးလို့ချင်းရှမ်းပြည်နယ်မြောက်ပိုင်းကကြောင်မဲပေါ့နော်ဒီနေ့မဟုတ်ရင်မနေ့ဖြန်မိုးကုတ်ဘက်ကနေကားအစီး20နဲ့နော်အဲ TNN တွေဒီဆင်းလာတယ်ဆင်းလာတယ်ပေါ့နော်အဲ့ဒီနောင်ချိုရဲတီဘောရဲကြောင်မဲရဲကိုတတိထားပါအဲဒီနေ့မဟုတ်ရင်မနေ့ဖြန်ပေါ့နော်တတိထားနောက်တော့ပြင်ဦးလွင်ကကြတော့ဒီအုံမဒီအုံမခါလို့ရွှေညောင်ဘင်တို့ပေါ့နော်တတိပြန်ထားပါ PDF နဲ့ TNN တွေဖိုခိုရွာနဲ့စီစုံကုန်းမှာအလုံးအရင်းနဲ့ရောက်ရှိနေတယ်အဲ့ဒါအချက်နောက်တစ်ခုရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းကိုဒီနမ်တူတို့နမ်ဆန်တို့ကိုဒီ TNN တွေကို UWSA က4ဝီကာအစီး50နော်ပေးထားတယ်ရှမ်းမြောက်တကြောပြန်စစ်ပွဲတွေပြန်လည်လာတော့မယ်အရေးအယောင်တွေတွေ့နေရတယ်ကိုမိမိဘက်ကလည်းအသင့်ပြင်ထားဖို့လိုတယ်ပေါ့နော်ပြည်နယ်မြောက်ပိုင်းတော့တကြောပြန်စစ်ပွဲပြန်လာဖို့နီးတယ်ကြောင်မဲဒီနေ့တတိထားပါမိုးကုတ်ဘက်ကနေ4ဝီကာအစီး20နဲ့ရန်သူအင်အားအလုံးရင်းနဲ့လာပေါင်းနေပါပြီเนาะလာပေါင်းနေပါပြီเนาะအဲ့ဒါကိုသတိထားရမယ်